အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်သူမရဲ့စနေနေ့ကိုင်းပြုတ်ပြတ်ထွက်အောင်တကုံလှုပ်ခိုင်း DJ တီးနေတဲ့ DJ Violet ရာမိုက်စာဗီဒီယိုဖိုင်လေးအကြောင်းကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးစက်သားတဲ့ဘွားကနေ DJ တီးတဲ့ကောင်းမလေးအဖြစ်အချိန်တိုအတွက်မှပြောင်းလဲခဲ့သူလေးကတော့ DJ Violet ပဲဖြစ်ပါတယ်။သူမတေဟုတ်ဆောင်နေမျိုးအောင်ရဲ့တာနဲ့ချစ်သူတွေဖြစ်နေကြတာပဲဖြစ်ပါတယ်။ချုံမလပယုံတင်မကပဲကိုလုံးလေးပါအမိုက်စားဖြစ်နေတဲ့အတွက်ယောက်ျားတူကြီးတစ်ရက်လုံးကကြွေနေကြတာပေါ့ခင်ဗျာ။ထွေမုံလေးဟာမကြခင်တော်ရတော့မှဖြစ်တဲ့သူမရဲ့ရောက်ခမဖြစ်သူရောင်းချတဲ့ကုန်ပစ္စည်းတွေကိုလည်းကိုပြီးရောင်းချပေးနေတာပေါ့ခင်ဗျာ။သူမလက်ရှိမှာလဲကလပ်တွေမှာ DJ လိုက်ပြီးနေတာပဲဖြစ်ပါတယ်။မကြသေးခင်နိုင်ပိုင်းလောက်က DJ Violet ရဲ့လူမှုကွန်းဆိုင်မနာတွင်ဗီဒီယိုလေးတစ်ခုတင်ထားတာပေါ့ခင်ဗျာ။ဒါကတော့သူမရဲ့စနေနေ့ကိုင်းကျုပ်ပြတ်ထွက်အောင်အတကုံလုခါရင် DJ တီးနေတဲ့ DJ Violet ရဲ့မိုက်စာဗီဒီယိုပိုင်းလေးပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းကြည့်ရှုခန်းစားနိုင်အောင်ဒီဗီဒီယိုဖိုင်လေးကိုပရိသတ်ကြီးများအတွက်တင်ပေးလိုက်ပါခင်ဗျာ